ဥသုံးကျင်ချကြ gain ဒီတော့တရားနာပြိဿကျွတ်တို့အခုမာယာပြိုင်ကိုဟောမလို့ကြီးညာထားပါမာယာပြိုင်ဆိုတဲ့ဇက်လန်းဘယ်ကစတယ်လဲလို့ဆိုတော့ကျွတ်တို့သုံးလောကထောထားတပြင်းညမြတ်စွာဘုရားကိုတော်မြတ်ကြီးသက်တော်ထင်ရှားရှိတော်မူစဉ်အခါတုန်းကယံဗျမနောအဝါဒေတိအစရှိသဖြင့်ဒီတေသနာကိုဘုရားကိုယ်တော်များခေါ်ကြတယ်လေဘလို့အကြောင်းပြုဟောတယ်လေသာသနာတော်မှာမပြော်မွေ့လို့လူထွက်မဲ့ယဟန်တပါးကိုအကြောင်းပြုပြီးတော့ဟောပါတယ်ဗျာပေးသားကြီးဘလို့အကြောင်းပြုဟောပါလေလူထွက်မဲ့ယဟန်တပါးပြော်ဘူးသာသနာကြီးဘယ်ပြော်မလဲပြိဿသာသနာဆိုတာကမတန်ဝိသဘာကအာယုန်နေရှောင်ကျင်ရကိုတော်သည်တရားနာပြေသာဝိသဘာကအာယုန်နေမြင်လုံးဖောက်ပြန်ပြီးသောခါသာသနာတော်ကြီးမှသူမပြောမပြောတော့လူထွက်မယ်လို့သူအာယုန်ရှိအဲ့တော့ဘေးကယဟန်တွေကပြိကြသဖြင့်ငါရှင်သင်ဒီတိုင်းလူထွက်လို့မဖြစ်ဘူးလာဖះထံလိုက်ခဲ့ဆိုပြီးတော့ခေါ်သွားဟဲ့အလိုမရှိတဲ့ယဟန်ဘာပြုလို့ခေါ်ခဲ့ကြဒီ जहां လူထွက်မလို့ပါတဲ့ဗျာအဲ့ချစ်သားမင်းလူထွက်မယ်ဆိုတာဟုတ်သလားမှန်လားပါဗျာကြည့်တော့လူထွက်မယ်ဗျာအမင်းပါပြုလို့လူထွက်မှာတော့ကြည့်တော့သာသနာတော်ကြီးမပြောဘူးဗျာအမင်းပါပြုလို့မပြောတာတော့မှန်လားပါဗျာကြည့်တော့မလျှောက်ရဲဘူးဗျာကြည့်တော့မလျှောက်ရဲဘူးဗျာဟဲ့ချစ်သားမှန်တဲ့တိုင်းလျှောက်ထားကတပီတော့ဝိသဘာကအာယုံကိုမြင်လို့ဝိသဘာကအာယုံကိုတွေ့လို့ညက်စွာဗျာမိမကိုဆွဲလန်းပြီးတော့တပီတော့လူထွက်ပါတော့မယ်ဗျာလို့ဖះလျှောက်လျှောက်တော့ဟဲ့ချစ်သားမိမကိုဆွဲလန်းပြီးလူမထွက်လေလင်မိမများသည်စောင်းလျှောက်နိုင်သေးသည်မိမများစောင်းလျှောက်လို့ရခဲ့တဲ့ပြို့တကမာရီကျုပ်မျက်စောင်းမထိုးနဲ့တော့ဘုရားဟောတဲ့အတိုင်းတော့ဟောမှာဘုရားဟောတာနောက်ပိုင်းဇာလန်းနဲ့ပေါ်လာပါလိမ့်ခြေသာနားထောင်ဟဲ့လို့အတ္တီတေပါရဏသိယံအစရှိသဖြင့်ဟောလွန်လေပြီးတော့အခါဘာယာနတိတိုင်းပြည်ကြီးမှာပြမရမင်းကြီးအုပ်ချုပ်စဉ်အခါဘာယနတိမင်းဤအက္ခမဟေတိဒေဝီမိပယခေါင်ကြီးဝမ်းမှဖယအလောင်းဖွမ်းမြောက်တယ်ကွငါဖယအလောင်းဟိတ်ငါဖယအလောင်းဖွမ်းမြောက်တဲ့အချိန်ခါမှာခမဲတော်နတ်ရွာဆန်ကံတော်ကုန်ပြီးတဲ့နောက်ဘာယနတိပြီးမှဆက်လက်ပြီးဗြမဏမင်းအဖြစ်နဲ့အုပ်ချုပ်ခဲ့ဖယအလောင်းတော်ကြီးအုပ်ချုပ်တဲ့ဘာယနာတိုင်းပြည်မှာဘာယနတိမင်းရဲ့အပမှာကျွတ်တူခါစားနေတဲ့ပရောဟိတ်ပုံနာတယောက်ရှိအဲ့ဒီပုံနာကတရားနာပြိတ္တဖယားအလောင်းတော်မင်းကြီးနဲ့အတူတကွကျွေအံကစားပြိတ္တကြီးဘာလုပ်ပါလဲကျွေအံကစားရတဲ့ချိန်ခါမှာတို့ဖယားအလောင်းတော်ကြီးကကျွေအံကစားရင်းသချင်းဆိုတဲ့ဆိုတဲ့သချင်းလေးနားထောင်ကြည့်သစ္စာသချင်းသစ္စာဆိုကြရဲ့ရှိတုန်းကသဘာဝနရီဝင်္ဂနရီသဘေဝနာကဋ္ဌမယသဘေထီယောကရိပပံလဘမာနိနိဝတကေလို့ဖယားလောင်တချင်းဆိုလိုက်တချင်းဆိုတော့တချင်းလေးလို့ကဲနောက်ကလိုက်ဆိုကြည်စမ်းဟိမြင့်ဟူသမျှကောက်ကွေသည်တောဟူသမျှထင်းတွေ့မည်မိမ်မဟူသည်မြတ်မိမ်မဟူသည်မြတ်ဌာနကွယ်ရင်အတီဌာနကွယ်ရင်ထောက်ပြမှုကိုအမှန်ပါပြုလေသည်ထောက်ပြမှုကိုအမှန်ပါပြုလေသည်ဒါခုနှစ်ကသချင်းဆိုသည့်အတွက်တို့ကလည်းသချင်းလေးလို့ရေးထားတယ်သာဘာနရီဝင်းကနရီခတ်သိမ်းသောမြစ်တေသာမြစ်ကောက်ဟဲ့ပုံနာရဲ့သချင်းဆိုသာဝေဝနာကဋ္ဌမယတောဟူသမျှထင်းဖြင့်ပြီးတဲ့ပုံနာ
ပါပံမကောင်းမှုကိုဝါမကောင်းမှုကိုအဲ့နဲ့ထုတ်ရမှာကြောက်လားပါပံမကောင်းမှုကိုဝါမကောင်းမှုကိုထပ်ပြောရင်သိပါပြီကရေကရေယုံပြုတ်ကုန်ရာဤပုံနာမိမများသည်စိတ်ခွေရာအယက်ကိုရခဲ့လျင်မကောင်းမှုကိုပြုတ်တတ်တဲ့ဟဲ့လို့ဒီသစ္စာဆိုလိုက်တော့ဟောဖရာအလောင်းတော်ကြီးကကြွေအံကစားတာနိုင်တယ်ဗျရှုံးရောပုံနာကြီးကောင်းပြီအိမ်ရှိတာတွေဒုက္ခပါပဲရှင်မင်းရဲ့ကြွေအံကစားရာငါကြီးအများကြီးရှုံးနေပါလား အေးရှိတဲ့ပစ္စည်းတွေကုန်ပြီ။သူသစ္စာဆိုတဲ့တခြင်းကလည်းမြှို့သူသမ्या ကောက်တယ်။တောဟုသမ्या ထင်းရှိတယ်။မိမမှန်သမ्या ဖောက်ပြန်တယ်။ဖြစ်ပါဘူးလေ။ဒီတိုင်းကဆိုရင်တော့ငါကြွေအံမကစားတော့ဘူး။တဲ့ပြီအုပ်ချုပ်တဲ့ဗြဟ္မရဘုရင်ကြီးကို ငါနိုင်တဲ့သစ္စာဆိုမယ်နိုင်တဲ့သစ္စာဆိုမယ်ဆိုပြီးတော့ပုံနာကတရားနာပြိဿကျွတ်တို့အင်္ဂဝိဇ္ဇာအတ္တတတ်တယ်နော်ပြိဿကြီးဘာအတ္တတုံးမြို့ဟဲ့အင်္ဂဝိဇ္ဇာအတ္တဆိုတာခန္ဓာကိုယ်အင်္ဂါကိုကြည့်လိုက်ရင်လေတန်နေရှိတဲ့မိမ့်မတော်မှယောက်ျားလေးမွေးဖွားမယ်မိန်းကလေးမွေးဖွားမယ်ဆိုတာလေ ဓမ္မမရိုက်ဖဲနဲ့သိတဲ့ဟိဘုရုံးကလည်းဓမ္မရှိမထင်ပါဘူးသိတဲ့ဗျအဝေးကလောင်ကြည့်တာနဲ့သိသည်သွေးတွေအကြောတွေလေတွေစမ်းမကြည့်ပဲနဲ့ယောက်ျားမိမ့်မဆိုတာတန်နေရှိတဲ့မိမ့်မလောင်ကြည့်လိုက်ရုံနဲ့သူသိသည်သိတော့တရားနာပရိသတ်ကြီးအိမ်ပြန်ရောက်အိမ်ပြန်ရောက်တော့လေသာတကားဖွင့် တန်တေအရင်အမှာရှိတဲ့မိမတယောက်လမ်းလျှောက်လာတာတွေ့ဟန်ကြငါကြည့်လိုက်စမ်းမှန်းဆိုပြီးတော့လှမ်းကြည့်လိုက်ဟာဟန်ကြပြီနေ့စဉ်ရက်စဉ်ကြီးပါလားဒီမိမလမ်းမောလျှောက်ပြီးတော့သွားလမ်းမောလျှောက်ပြီးတော့သွားနေတဲ့ဒီမိမရဲ့အရင်အမှာတန်တေကကြည့်လိုက်တော့ယောက်ျားလေး မဟုတ်ခဲနဲ့မိန်းကလေးဖွားမြောက်မှာကိုငါတွေ့ရပြီအဲ့ဒီကဲ့သို့မိန်းကလေးမွေးဖွားမယ်ဆိုတာသိတော့ဟောဒီတန်းနေအရင်အမှရှိတဲ့မိမကငါတိုက်ပေါ်ခေါ်ထားမယ်ယောက်ျားအဆောင်အရှောင်မထားဘဲနဲ့မိမရွေပဲစောက်ရှောက်စေရမယ်မိန်းကလေးမွေးဖွားပြီးရင်သူ့အမေကိုပတ်ဆံပေးပြန်လို့မယ် ဒီမိန်းကလေးမကြည်ပြင်းသေးသမျှအရွယ်မရောက်သေးသမျှငါကြွေအောင်မကစားတော့ဒီမိန်းကလေးအရွယ်ရောက်လာလို့ငါအလိုသို့လိုက်အောင်မရအဖြစ်ထားပြီးမှငါကြွေအောင်ကစားမယ်နိုင်တဲ့နည်းကြံတာပြုယောက်ျားတွေမြင်ဘူးတဲ့မိမနဲ့တော့သူသစ္စာမဆိုဘူးတဲ့ယောက်ျားဆိုရင်ငါတယောက်တည်းမြင်ရစေမယ် မိမအဆောက်ရှောက်နဲ့ထားမယ်ဆိုပြီးတော့တန်တေအရင်အမှာရှိတဲ့မိမကိုဟောတိုက်ပေါ်ခေါ်ပါရောဗျာတိုက်ပေါ်ခေါ်ဆောက်ရှောက်လို့ငွေတွေပေးလို့ပေါ့လေပတ်စံရှိရှိသလိုငွေပေးပြီးဘယုတ်ဒုက္ခလုပ်တဲ့အလုပ်ဆိုတာဘုရားလက်ထက်မကဟောအတိတ်တွေကစခဲ့တာခုခေတ်လက်ရှိပြီမှာပေါ့ကြည့်တရားနာပြိသာ အဲ့ဒီလိုနေစရစေတန်ရကြီးဖွားမြောက်တဲ့အချိန်ကြတော့မိခင်လုတ်တက်လူကိုပတ်ဆံပေးပြီးတော့ပြန်လှန့်လိုက်မိမအဆောက်ရှောက်တွေနဲ့ထားအထိန်တော်ချော့တော်တွေနဲ့ဘုံခွန်နှစ်ဆင့်အမြင့်မှတင်ထားတဲ့ဗျို့ဒီကလေးအပြင်မှာရောက်တဲ့အချိန်ကစပြီးတော့ယောက်ျားဆိုရင်ပုံနာကြီးတယောက်ကိုပဲမြင်စေတယ်တပြင်းယောက်ျားတွေမမြင်အောင် အဆောက်ရှောက်မိမတွေနဲ့ထားကလေးမလေးကလည်းတရားနာပြိဿအပြင်ဘက်ရောက်လာလို့ပြတ်တတ်တဲ့အချိန်ကစပြီးလောကမှာယောက်ျားဆိုရင်ပုံနာကြီးတယောက်တည်းပဲရှိတယ်ထင်တယ်။
ဒီကလေးမှာအရွယ်မရောက်သမျှကြွေအောင်မကစားပဲနဲ့ဒီကလေးမှာလေအရွယ်ရောက်လာတဲ့အချိန်မှာမရအရာမှာထားပြီးတော့မှဟောပုံနာကြီးကြွေအံကစားသွားပြီညို့ကြွေအံကစားသွားတော့အော်မင်းဆရာကြီးမလာတာကြပါဖြင့်လားမလာပါဖရာဖရာကျွန်တော်မျိုးကြီးအမလီရှာရတာနော်ကရိုးရိုးသွားကြပါစို့ကြာပုံစံနေပါလေလုံမနေပါနဲ့မလာပါဖရာဖရာကျွန်တော်မျိုးကြီးအိမ်မှာကိစ္စဝိစ္စတွေများနေပါသဖြင့်အခစားမရောက်တာအတန်ကြာခဲ့ပါဗျာမလာပါဖရာဒီကိုတော်ကြီးကျွေးအံကစားကြစို့ဗျာပုံနာကြီးသင်ကစားရဲ့လူလားမလာပါကစားရဲ့ကြောင့်ပါဗျာကဲကစားရဲ့လာတို့ကျွေးအံကစားကြစို့ကျွေးအံကစားတဲ့ချိန်ခါမှာတို့ဖရာအလုံးတော်ကြီးကသဗ္ဗနရီဝင်္ဂနရီသဗ္ဗေဝနာကထမယသဗ္ဗေထီယောဟောကရိပပေါင်းလဝမာနိနိဝတကေဆိုလိုက်ဆိုလိုက်တော့တရားနာပြေသာပုံနာကြီးကအားကြမခံပြန်ဆိုသဗ္ဗေတဝမမမနဝိကံသဗ္ဗေတဝမမမနဝိကံမဟာယဇံမြတ်သောမင်းကြီးမမငါဤမာနဝိကံသရုသမီးငယ်ကိုထပစ်တဝါထ၍သင်ဆိုတဲ့တစ္ဆာတပါးသောမိမတွေစိတ်ွယ်ရာအယမဖောက်ပြန်တယ်ဆိုတာတော့ဟုတ်ကောင်းဟုတ်ပါလိမ့်မယ်ငါဤမယားအငယ်ဖြစ်တဲ့သရုသမီးငယ်ပုံနေမှကလေးကတော့ဖြင့်ဒီလိုမဖောက်ပြန်ပါမင်းကြီးယောက်ျားဆိုရင်ငါတယောက်ကလွဲလို့တပါးသောယောက်ျားဖောက်ပြန်ဖို့ဝေးစွာမြင်တောင်မမြင်ဘူးပါဒီတစ္ဆာဆိုလိုက်တော့ရှေးတုန်းကမြန်တစ္ဆာထက်လိုက်ဟောတရားနာပိဿကြီးပုံနာကြီးကနိုင်တဲ့ပြုပိဿကြီးဘယ်သူကနိုင်သွားလဲပုံနာကြီးကနိုင်တော့ရှင်းမရင်သူ့နိုင်ထားတဲ့ပစ္စည်းတွေပြန်ပေးလိုက်ရတော့အတော်ရှုံးသွားပြန်ပြီရှုံသွားတော့တရားနာပြိဿကြီးဖရာအလောင်းတော်ပြမရမင်းကြီးကစဉ်းစားတော့ပေါ့တန်တန်ပုံနာသူ့အိမ်မှာစောင့်ရှောက်ထားတဲ့မိမတယောက်တော့ရှင်တန်တန်ပုံနာသူ့အိမ်မှာစောင့်ရှောက်ထားတဲ့မိမတယောက်တော့ရှိပြီရှိမရှိလူလွတ်ပြီးတော့တရားနာပြိဿကျွတ်တို့ဖရာအလောင်းတော်ကြီးအစုံစမ်းခန့်လိုက်တဲ့အချိန်ခါမှာရှိနေတာကိုသိပြီးတော့အဋ္ဌိဒုဋ္ဌဆိုတဲ့မိမကိုခေါ်လိုက်အဲ့ဒါမိမမဟုတ်ဘူးယောက်ျားမိမပြက်ယောက်ျားအဋ္ဌိဆိုတာမိမဒုဋ္ဌဆိုတာဖြည့်စည်မိမတယောက်ကိုသူဖြည့်စည်လို့ရှိရင်မပြည့်စည်ပဲမနေနိုင်မိမဖြည့်စည်တဲ့နေရာကြာကူလီလောက်တဲ့နေရာပေါ့လေကြာကူလီဆိုလားကြာကူရီဆိုလားမသိပါဘူးသူတို့ပြောကြအဲ့ဒီနေရာမှာတော့နံပါတ်1ပေါ့ဟဲ့အဋ္ဌိဒုဋ္ဌခေါ်စမ်းခေါ်စမ်းဆိုတော့အဋ္ဌိဒုဋ္ဌဘင်းရှိတော့ရောက်ဟဲ့အမောင်အဋ္ဌိဒုဋ္ဌဘုရားရှိတော့ရောက်ကြောင်းပါဘုရားငါအမိန်တော့မှတ်မယ်သေချာနာထောင်သားဟိမှတ်လားပါဘုရားငါထာမငါနဲ့ကြွေးအံအတူကစားနေကြဖြစ်တဲ့ပရောဟိတ်ပုံနာကြီးရှိတယ်ဟိအဲ့ဒီပုံနာကြီးအိမ်မှာပုံနာကြီးကလွဲပြီးတော့လောကကြီးမှာယောက်ျားမရှိဘူးထင်ရလောက်အောင်ပုံနာကလွဲပြီးတော့တပါးသောယောက်ျားကိုမမြင်ရအောင်အဆောင်အလျှောက်တွေနဲ့မယားအငယ်တယောက်တိုက်ဘုံခုနှစ်ဆင့်အမြင့်တင်ထားတဲ့ကွဲ့ဟုတ်လားပါဗျာအဲ့ဒီကိစ္စပုံနာကြီးရဲ့မယားအငယ်ကိုတီလက်ပြအောင်မဖြစ်နိုင်မလားဟဲ့ဖရာအလောင်းနော်ငငယ်တုန်းကကျွတ်တို့ဖရာအလောင်းလဲအတော်လေးပွေခဲ့တာဗျအတော်ပွေခဲ့တာဗျလေးတင်ချင်းနဲ့ကဘာတင်းတင်းသူလဲအတော်မှွေနှောက်လာခဲ့လို့ဒီကိစ္စတွေအကုန်သိခဲ့လို့ဖရာကိုယ်တော်များကခမည်းတော်ကျွတ်တို့တနာလို့ဟောတာပေါ့မင်းတို့ရှုပ်တာဘာဟုတ်သေးတော့နဲ့ငါလဲရှုပ်ခဲ့တယ်ဆိုတဲ့ဇာလန်းนี่အတော်ဟောထားပါမသိခင်တုန်းကရှုပ်ပေမဲ့လို့သိလျင်ဖြုတ်ဖို့တော်ပြီတော်ဘူးလားပြိဿကြီးဖရာကိုယ်တော်များတိလို့ဖြုတ်သွားတော့သမ္မာသမ္ဗုဒ္ဓဖြစ်ဘူးလားပြိဿခ
ခင်ရလို့လည်းမသိခင်တုန်းကမှားပြီကျွတ်တို့လည်းမသိခင်တုန်းကမှားပြီလုတ်ပေးမယ်လို့သိရင်ဖြုတ်ဖို့မတော်ဘူးလားပြိဿကဲကြည့်ဖရာအလောင်းကိုတော်မြတ်ကြီးမသိခင်တုန်းကဒီလိုလုတ်ခဲ့ဟဲ့မင်းသီလပြည့်အောင်ဖြစ်နိုင်ပါမလားဟိမှားလားပါဗျာဖရာကျွန်တော်မျိုးကြီးသည်မင်းမပြည့်ဆိုတဲ့နာမည်ကြီးယူထားတဲ့အချိန်ကစပြီးတော့ ဘယ်လိုအိန္ဒိယရှိပါတယ်ဘယ်လိုအိန္ဒွင်ဘုံမှာဘယ်လိုမိဘဆောက်ရှောက်တဲ့သမီးမျိုးဘယ်လိုမောင်မွားထိန်သိမ့်တဲ့သမီးမျိုးဘယ်လိုဝင်ဆောက်ရှောက်ထားထားဖယောင်းကျွန်တော်မျိုးကြီးဖြက်စီးပါကသီလမဖြက်စီးတော့မိမမတွေ့ရဘူးပါဗျာဖြက်စီးနိုင်ကြောင်းပါဗျာဟောအေးကောင်းပြီဟဲ့ရောက်ငွေတစ်ထောင်ယူသွား အတော်ဆိုးတဲ့ဘရင်ပေါ့အတော်ဆိုးတဲ့ဘရင်ဆိုပြီးရတုအဖေဖျားလောက်ရောက်ငွေတစ်ထောင်ယူသွားဖြစ်ချီတော့ငွေတစ်ထောင်ယူသွားပြီးတော့မိမပြက်ရောက်ကြတာဘာလို့သူလုတ်တဲ့အလုတ်ကဒီမိမကြီးဖြက်ဖြက်သွားနေတော့ဒီမိမကြီးအကြောင်းကိုမေးကြည့်ဟဲ့တကယ်ချင်းတို့ဘာလဲကွာအဋ္ဌိတုတ္တ ဒီဘောင်ကဒီမိမကြီးကဒီလမ်းမှာသူပန်းနေယူယူပြီးတော့သွားတာသူ့အလုတ်ကဘာတော့ကွာအော်မင်းလည်းခက်လိုက်တာသူ့အလုတ်ကပန်းတော်စင်ပေါ်ကွာဟေးဘာလို့ဆက်တာတော့ဟာဘာလို့ဆက်ရမတော့ကွာပုံနာကြီးပုံခုနှစ်ဆင်းအမြင့်တင်ထားတယ်မိမပြိုလေးတယောက်ရှိတယ်ပြောတယ်ကွာအဲ့ဒီမိန်းကလေးကိုပန်းဆက်တာသူကွာဟာတေရောပြုတ်တေတော့ဘာလို့တလဲ ပုံနာရဲ့အိမ်နဲ့မဏီမဝေးပန်းဆိုင်ဖွင့်ပြေးသားကြီးဘာဆိုင်နှုံးမြို့ပုံနာအိမ်နဲ့မဏီမဝေးပန်းဆိုင်ဖွင့်ပြီးတော့လေအဲ့ဒီမိမကြီးလာတဲ့အချိန်ခါမှာကြည့်အဋ္ဌိဒုဒ္ဒကဆိုင်ထဲကထွက်မိမကြီးရှိတအားပြေးအမေပြောအမေအမေနဲ့တအားပြေး ပြီးပြီးတရားနာပြိတ္တကြီးမိမကြီးနာရောက်တော့ခြေသလုံးစုပ်ဝင်ဖက်ယောက်ျားဖြစ်ပေမဲ့မိမကြီးခြေသလုံးစုပ်ဝင်ဖက်အမေခုမှဘယ်ကလာရတာတော့မလေးသားကိုပြစ်ပြီးတော့အမေအဝေးကြီးနေရပါပဲအမေသားကိုမချစ်လို့ပြစ်သွားတာလားမေရဲ့အမေခုဘယ်ကလာသလဲဟဲ့ ငါအမေတည်းဒီကောင်လေးဘယ်နဲ့ကောင်လေးပါလဲ။အဲနေပေါင်းကွယ်ငါမှသားသမီးမရှိပါဘူးကွယ်။မင်းကငါဘယ်နဲ့ကြောင့်အမေခေါ်နေတာတို့။အိုးဘယ်နဲ့သားသမီးမရှိရောက်မှတော့သားတယောက်အနာရောက်လာပါလေကနဲ့။အမေဘယ်နဲ့ကြောင့်သားသမီးမရှိဘူးပြောတာတို့။မလေးမျက်လုံးမျက်ဖွာနာရငါအစကျင်းတော့အမေပါပဲ။ချွတ်ဆူထားသလိုကြီး။အမေမအမေပါခင်ဗျာ။ မမေဘယ်နဲ့ကြောင့်တားဖို့ပြစ်ပြီးတော့အမေရှောက်သွားနေရတာဒုံနဲ့တရားနာပြိဿာကြီးဘာမှမဟုတ်ဘဲနဲ့မိမကြီးလုံးလဲရိုက်အောင်ပြောလိုက်တော့မိမကြီးလေမျက်စိလေသွားပြီအဲမျက်ရည်တွေဘာတွေကျလို့ပါလားတာလူကလေးဟင်လဲသွားပြီလဲသွားပြီ ဒီဘဝငါဝန်းနဲ့လွယ်ပြီးမမွေးရပြီမဲ့လို့နောက်ဘဝကတော်ခဲ့တဲ့ပါနဲ့တူရဲ့ตายလူကလေးမင်းမြည့်ရကြပြီမင်းမြည့်ရကြမှာတော့အမေမြည့်ရမကြပဲနေပါမလားလူကလေးထထထသားဟောပြိဿာตาဖြစ်သွားပြီဟောအမေခေါ်တာနဲ့ตาဖြစ်သွားတာဘာမှတော်တာမဟုတ်ဘူးပြိဿာမှတ်သွားတော့မာယာပြိုင်းနေပြီအခုကတည်းကစပြီးတော့မိမမာယာကိုရောက်ကြမာယာကပြိုင်းနေသည် ဒီသာဘူးကမာယာပြိုင်းနေတာအော်ဒါကြောင့်လေအကုန်မျက်စိလဲလဲကုန်တာပေါ့ကြိတ်အခုတရားနာပြိတ္တာကြီးမိမကြီးမျက်စိလဲသွားပြီငါသာသမီးမရှိဘူးဆိုပေမဲ့လို့ပါရဲ့လူကလေးမင်းမြည့်ရကြအမေမငိုပဲနေနိုင်မှာမလားမင်းကြုံမေးတာပြောပါဦးသားကိုပြစ်ပြီးတော့ဘယ်နဲ့ကြောင့်တလောက်ကြီးရှောက်သွားနေရတာတို့အခုမေးပဲသွားမှာတို့ဟော ตายเอ๋ยอเมมาตะมี้ตะหยอกสิเด้กล้วยบยาคุณน่ะตามมีไม่สิวุโซอีลีหลูเล่เยโหก็ตะมี้ยิ้มหมอบป่าวตายเอ๋ย
မဒီကတော့ကားရင်လို့လို့မိမကြီးမျက်စိလဲနေတာပြောပါလေตายเอ้အမေလောက်ကပန်းဆိုင်ရတဲ့ကွယ်ပုံနာကြီးရဲ့မယားဘုခွန်နှင်းအမြင့်တင်ထားတယ်ပုံနာကြီးကအမေကိုပန်းဖို့ပေးလို့အမေကလေဟောဒီပတ်စံနဲ့နေ့စဉ်ဝယ်ပြီးတော့ပန်းဆိုင်ရတယ်ตายเอ้မင်းဒါဖြင့်လာပါဆိုင်နေလိုက်ခဲ့ပါဦးตาတယောက်လုံးရှိနေမှာတော့အမေဒီကနေ့ဘယ်သူရှိမှပတ်စံပေးပြီးပန်းမဝယ်နဲ့တော့ဝေတထောင်ဘယင်ကပေးထားတဲ့ကောင်ဒီပန်းတော့ပါကယူဆိုင်လိုက်။ကိုင်ပန်းနေအများကြီးပေးလိုက်။အမေတဲ့ဟိုပန်းဘိုးကိုဒီကနေ့ကစပြီးအမေသုံးတော့ကျုပ်ရှိကပန်းမယ်ယူပြီးတော့အမေအဲ့ဒီပုံနာကြီးမယားကိုဆက်တော့။နေ့စဉ်နဲ့အမျှတရားနာပြိဿမိမကြီးလည်းဘဝင်ကြလာ။ပြိဿကြီးမိမကြီးပါကြလာ။ပြိဿကြီးပါကြာရောပေါ့ကွာငွေကိုဟငွေကိုဟเอ๋ปุ๋นนาจีก็ไปได้ปั้นโบดิตู่ต้งพี่တော့บาหมะไม่ต่อได้หลูเดียวก็อเมขอปีปั้นนี่อลกาพี่တော့ตูก็ละตาตาเนี่ยตะตาได้ตาตะตาได้ตานี่ล่ะเฮ้ถ้าတော့งวยเยเจเยกฤษณะเนี่ยปัดแต่ลายินกามตัตวะดิไม่เปลี่ยนสีเต็มเบ้เนี่ยละเปลี่ยนสีจ้ะดิโตบะมาพี่ด้วยတော့ตีจ้ะพี่ตาဖြစ်ပါဗျจี้เตียนาพี่ตาเยအဲ့ဒီလိုနေ့စဉ်နဲ့အမြပန်းဘိုးတွေသူသုံးပြီးတော့လာခဲ့။နောက်တရားနာပရိသတ်ကလေးမလေးကမေးတာပေါ့။အမေတဲ့ဟိုပုံနာကြီးကကျမကိုပိုချစ်တယ်နဲ့တူတယ်တဲ့။ပုံနာကြီးမညာအငယ်လေးကငါသမီးဘာဖြစ်လို့ဒီလိုပြောတာတို့။အမေတဲ့ဟိုပုံနာကြီးကပန်းဘိုးတွေများများကြီးပို့ပေးလို့သမီးတွေအမေကကြည့်လေအခုပန်းတွေကအများကြီးကြီးဝဲဝဲလာတယ်မို့လား။အောင်မလေးညီပုံနာကြီးကပေးပါလိတော့ဘာဖြစ်လို့ပန်းနေများတာတုံးမင်းသမီးရဲ့အမေမှတားရှိတယ်သမီးရဲ့အမေသားကဒီပန်းတွေကိုပေးလိုက်တာပုံနာကြီးပေးတဲ့ပတ်စံကိုအမေသုံးပြီးတော့အမေတပြားမှမကူရဘဲနဲ့ဟောရတားပေးတဲ့ပန်းတွေသမီးရဲ့ဟဲနေပါဦးအမေရဲ့တားဆိုတာဘာတို့ဟောတော်ဒုက္ခပဲအဲ့လီမဒုက္ခနဲ့လေပုံနာကြီးတယောက်ယောက်ျားရှိတယ်ထင်အောင်မိမတွေနဲ့စောင့်ရှောက်ထားတော့လေငါသမီးကြီးမသိဘူးပေါ့။ဒါဆိုတာပုံနာကြီးလို့ဟာပေါ့သမီးရဲ့။ဟင်?နေမောင်းမရဲ့ဒါဆိုတာပုံနာကြီးလို့ဟာဆိုတော့ဟိုပုံနာကြီးလို့ဟာပေါ့။ဟဲ့လောကတယောက်แท้မြင်မှုလားကိုကပုံနာကြီးလို့ပဲသမီးရဲ့အမေရဲ့မသိလို့မေးရအောင်မဲ့မေးရတဲ့ဟိုပုံနာကြီးလို့အကုန်ပါတာပဲလားဟောတော်ဟဲ့ကောင်းပါလေပုံနာကြီးလို့ဆိုပုံနာကြီးလို့အကုန်ပါတာပေါ့ဟဲ့အမေဒီတိုင်းဆိုရင်ပုံနာကြီးလို့ပဲဟိုပရီဒီပါဒီတွန့်လားမေးရအော်ခက်တော့တာလေညီကပုံနာကြီးတယောက်ထဲလောကမှာယောက်ျားရှိတာကိုယောက်ျားရှိတယ်လို့ထင်နေတာကိုပုံနာကြီးလို့ဟာရှိသလားမေမလေးဟောပြင်မဲ့ထုတ်ကလို့တော့မကုန်ဘူးတော့ယောက်ျားလေးအများကြီးငါသမီးမသိအောင်စောင့်ရှောက်ထားတာကိုအမေတာပြင်ပဲအရွယ်လောက်ရှိတော့ဟောငါသမီးတို့အရွယ်လောက်ရှိတယ်တော့အမေသားကလှလှပပကလေးလို့လဲပြောလိုက်ရောတရားနာပြိတ္တကြီးကလေးမလေးမြင်သေးဘူးမြင်သေးဘူးမမြင်သေးပဲနဲ့အမလေးပုံနာကြီးလိုယောက်ျားငါလိုရွယ်သူရှိကြတယ်ငါလိုရွယ်သူရှိပါလျက်ကနဲ့ပုံနာအိုကြီးနဲ့နေရတာအမလေးအသက်ကြီးပြီးသေကနေကြီးနဲ့ငါနေရတာငါဘဝဆိုးလာကြီးလားအမေသားကဒီပန်းနဲ့ပေးသလားဟောငါသမီးထံအမေကပန်းဆိုင်ကဒီပန်းနဲ့ပေးသလားဟောငါသမီးထံအမေကပန်းဆိုင်ရတယ်ဆိုလို့ကြမဲပတ်စံတပြားမှမယူဘဲနဲ့ငါသမီးကိုပန်းနေအများကြီးပြေးလိုက်တော့မင်းရဲ့ကြုတ်ကြည့်ချင်လိုက်တာ။အော်ငါသမီးရဲ့တနေ့ကြည့်ရမှာပေါ့။တနေ့ကြည့်ရမှာပေါ့အမေကြံပေးပါမယ်။ဒီလိုဒီလိုနဲ့တရားနာပြည့်သားကြီးမျက်စိနဲ့မမြင်သေးဘဲနဲ့စိတ်ကွဲတဲ့နေရာကိုနှစ်ယောက်ချင်းမတွေ့သေးပါပဲနဲ့ရှိတယ်ဆိုတာကြားလိုက်ယုံလေးကနဲ့
จ้างงานเนี่ยยากาผิดบ่พี่တော့อถิ่นเนาะจี้ยต้าสู่เรอะบ่มาฉิขึ้นใส่ဝင်ลาบีพะยาอะลองเนี่ยถ้าจองติสสาสู่ดาบ่ยิจิดุฏะไม่มะเป็ดก็แลดีกะนี่တော့อาจารย์ก้องตะคูยะปั้นใส่มาพ้นเนาะเปตาจิปั้นใส่พ้นเหรอล่ะปั้นใส่มาพ้นเนาะตูบาลุดุปั้นใส่เป้เป้พี่တော့ไม่มาจิลาแม่เฉิงเตียนน่ะเปตาไอ้แน่ဝင်คุยๆกะเล็กไอ้ เฮ้ไอ้นี่กูเปียงว่าทาโอ้แม่มาจีลาลุชื่อเองเนี่ยงัดตาเปิ่นมาเลยตะกาจิเป็ดบิเบ้ตั้วโดมะเมลุชื่อเองตอตาณีมะก้องลุไอ้นี่เดเปียวไล่จ้ะมาทามาทาบิเตียนาเปิ้ลนาณีมะก้องหันส่องตะบ่อถิ่นเนาะจีลาบิฮ้อตาเยลูกะเล่เฮ้ตะกาจิเลเป็ดทาเลปลิงงัดตาเลเบ้ตั้วบาเลเปียวๆๆแม่มาจีอ๋อมะนี่เนี่ย ขมยาซาณีมะก้องลงอตวินไอ้นี่น่ะเต็กๆเกลีตาဝင်ตัววนตัวสรองว่าคุยๆเกลีติมลวยเลถ่ายลงไม่มาจีก็นะผู้บ่สันซาเลเมียตัดลงตาลูกะเลตะตาเยงะตะนะผู้สันจีแล้วกูแล้วไม่ปู่ว่ะล่ะช่วยดิเนี่ยว่ะล่ะซ้อช่วยดิเลญาณีญาณเนี่ยทุ่งชีพยาเลพยาสันจีแล้วกูเองก็อกองตาตาเยงะตาจีจี้อ่ะ อเมตะคู่กูสิ่งนี้เสียชื่อนี่แท้ลูกงัดตากูอเมทีเนี่ยลูกเลอเมเปียวซามาตาเยอเมจุ่นนี่ไม่ก้าวน่ะอเมเปียวลูกไม่ผิดป่าวอเมกูไม่เปียวไปหะสิเนี่ยฮ้อเบลูเปียวไล่จ๋าดูตาเยอเมเนี่ยตาเนี่ยเอาแท้สิดาอเมกูไม่เปียวงัดตาบ่ดูเปียวมาแลเปียวบ่าตาเยอเมกูเปียว อเมก็ไม่เปียวยังงัดตาบ่ดูเปียวมาแลอเมสิทธิ์ไม่ก้าวมุตายะหลุโซรตาลุกตัวงุ๊ดตุกเลยถ่าท้ายอเมอเมเปียวบ่าโซรตาจุเปียวอย่ามาเมยเจ้าเลยอเมซอกๆไปรอณีบาเรโซเรปู่นาจีเยมะยาอังเหผิดเตเอริกะเลมาโกมามะยะเยจุ๊ดดีบวะเตยะเล่มเปียวบ่เฮ เปียวบ่เฮ้เจ้าจ้ามายาเนี่ยเอ๊ะดะหลุแล้วเปียวไล่ย่ออเมลุตู่ปิ้วตัวเมียนลุงชี้หนอกล้วยตัวละลูกกะเลมิ้นบ่เตยะบ่ตาเยมิ้นเปโลนี้เนี่ยมามาเตยะบ่ตาเยงัดตาอะยิงขอกๆจี้เตยะมะล่ะโหกะตะมี้ตะมี้ขอไปมาลุปู่นาจี้มะยากะตะมี้อะยิงหมกผู้ตาเยอ๋อเปียดีก็ตาอะยิงลุลุ ไม่มาจีเมียสิแลนี่ล่ะเนาะตาเยตะมีอะยิงหมกผู้งัดตาจีอะเตอะซုံးมะคันผู้ดีกฤษะอเมจําเมอเมเปียวอุ้มเมตาเยตาตาสิชั้นๆตาตาหนีเยเนาะหนีเยเนาะโซบีဖြောင်းမြပြောပြီးတရားနာပြိတ္တာဟောပြန်သွားတိုက်ပေါ်ရောက်ရောဆိုကြပါစို့ဟင်အမေဒီနေ့ပန်းလေးမရပါလားပန်းမရဘူးသမီးရဲ့ဒါသူများရှိက ย่าดาเลอเมแท้ก็ปะสันเนี่ยผิดตะหลุเวลาแกเนเนลีไปย่าเดตะมี้เยอเมทีนี้ปั้นไม่อยากอเมดีปั้นนี่เนี่ยหล่าจีล่ะปะเนี่ยจองน้องเมยเยตะมี้เยบะเนี่ยจองมาบ่ฮู้อเมตานี่ไม่ก้าวมูตะมี้เยเฮ้ไม่ตานี่ไม่ก้าวมูไม่อยากจะถ่ายล่ะไอ้อย่าเดก็ปะถาบูตะมี้เยตูนี่ไม่ก้าวน่ะแล้วตะชาจองหมกฮู้ ตะมีเยตะมีกูมาไม่อยากดีบวะตูเตมะเดทีบวะตะมีกูมาไม่อยากตูเตมะเดไอ้ยะเดก็มาถาบูตะมีเยหลุแลเปียวไล่ยออะเมมะเตยะบูตูมะเตยะบูผิดทวบิผิดทวบิโหกะอะมาดิตูมะเตยะบูตะมีเตมะอะเมเยจีเตียนาปิตะเหมียอูอะกะเลมะสิยောက်ทวบิ เอ๊ะนี่โลกิสสารแล้วแค่ตอดาเวตาแล้วไม่เตยะผู้ตะมีแล้วไม่เตยะผู้หำมาเลยงาเตยไล่บ่ฮะวะจากุนาบ่อกုံแยกสิแหล่ถั่วกุอเมจั่นน้ำมาโอ้งาไม่จั่นดัดตอบาผู้เอ๊ะอเมไม่จั่นดัดไม่สิเนี่ยฮ้ออเมต้ากูลิอเมต้ากูฮ้อดิไต่ป่อยောက်อ่องงาอเมส่องเย็นเนาะอเมต้าไต่ป่อยောက်ผู้อเมตาวอ
ที่ใต้ปอยาวลาลูกเสียงปงนาจีมาตีเอาตู้กูจ้าจ้านานาท้าไปรอตะมีบักกะตาวนเจโบกะรอตะมีตาวนผิดดีที่ใต้ปอยาวอเมตาวนอยู่วะไก่ไก่ไก่ก้าวมาไปตอที่ใต้ปอยาวอเมตาวนอยู่แม่เนาะทีรองาตะมีที่ใต้ปอมากฤษะอวะวะงาตะมีส่องยินเนาะอาลงแลซีเซนพี่ยอไก่อเมดีนี่ใต้ปอยาวออกตินเนาะတင်တော့ဆိုတော့တရားနာပြိဿထိန်တော်ကြီးကတဘောကပန်းချောက်တွေအမိုက်တွေစောင့်နေတဲ့တကားခုနှစ်ပောက်ကလည်းတရားနာပြိဿဘုံခုနှစ်ဆင့်ဆိုတော့မိမတွေကြီးအဆောင်လျှောက်ထားအဲ့ဒီမိမတွေရဲ့ခေါင်းပေါ်မှာအထိန်တော်ကြီးကပန်းချောက်တွေသွန်ချသည်အော်ထိန်တော်ကြီးရမ်းလှကြည့်လားအေးရမ်းတယ်လည်းမအောင်မိပါနဲ့ငါတယောက်တည်းဆိုတော့လည်းမနိုင်မနှင်းအေးเอออกกะผิดตะโลดาจี้ช่องญาတော့ဟဲ့တကားပေါင်းနာမနေအောင်တရားနာပြိဿအဲ့ဒီလူအမိုက်တွေပန်းချောက်တွေပြစ်ချပြီးမိမကကျွတ်တို့ဟိုယောက်ျားထဲလောက်တဲ့တောင်းကြီးอยู่သွားတောင်းကြီးอยู่သွားပြီးခေါ်ကြတော့လူကလေးထထငါသားဘာမှမပူနဲ့ဘာမှမပူနဲ့ငါသားကိုအမေတိုက်ပေါ်ရောက်အောင်တင်မယ်ခေါ်ကြတော့သူ့တောင်းဝင်နေသားရဲ့အမေကျုပ်ပဲလို့လိုက်မတော့ဟိုငါသားတောင်းနေထိုင်လိုက်ရမယ်ပေါ့အပေါ်ကပန်းနေဖုံးပြီးတော့ငါသားတိုက်ပေါ်အမေရောက်အောင်တင်းမယ်ဟုတ်ကဲ့မေကျုပ်လိုက်မယ်အမေရဲ့ဆိုပြီးတော့တရားနာပြိတာတောင်းနေထက်တယ်တော့မလွယ်ဘူးပေါ့လေဟိုပေါင်းတို့လို့ဆိုရင်လည်းဖြစ်တယ်လို့ထဲလဲပြစ်တိုင်းတောင်းလို့ငုတ်တုတ်လွယ်သားပေါ့လူကောင်းဆိုတော့လည်းတရားနာပြိတာခွေခေါက်ထဲရခွေခေါက်ထဲပြီးအပေါ်ကပန်းနေဖုံးဘသူမှမသိရအောင်ဆိုပြီးမိမကြီးတရားနာပြိတာကဲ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 နဲ့ရွတ်ပြီးတော့လာဒီကောင်မို့လိုက်ရတာကျွတ်တို့ကြောက်ပါဗျာမောက်ရလေဒုက္ခကြည့်တရားနာပြိတာတောင်းကြီးတွေကနေလိုက်လာဒီတို့တောင်းကြီးတွေကလိုက်လာပြီးတော့လူလေးငိမ့်ငိမ့်တော့တိုင်းရဲ့မလေးငါသားလေးလေးလိုက်တာကွယ်ငိမ့်ငိမ့်တော့တိုင်းရဲ့ဟုတ်ကဲ့ပါမေတောင်းတဲ့တရားနာပြိတာပန်းနေအပေါ်ကနေဖုံးပြီးတော့တိုင်နာရောက်သွားတော့အဆောင်မိမတွေကမေထိန်တော်ကြီးမလီဒီနေ့ပန်းနေများလားကြည်လားပန်းများဆိုအေးသမီးလေးကဒီနေ့ပန်းများများအသုံးပြုခြင်းနဲ့ဆိုလို့မလီချွေးတွေများပြန်လို့တော့ကျွတ်တို့ကူးတင်မယ်လေမဲလဲလဲနေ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 နိုင်ပါလေတိတ်ချမရှိပါဘူးဒီမေဟိုနဗျူတန်လှနှစ်ဦးပေါင်ကျိုးသလောက်ဒီတောင်းမျိုးနှလုံးဆင်နှလုံးဆင်ရွက်ရပါစေတိတ်ချမရှိပါဘူးအေးဒီကြမှာငါဘာကတင်ပါမယ်မပါဘူးတနာလို့မတနာပါနဲ့ကိစ္စမရှိပါဘူးရောက်ရောက်ပြင်ပဲ။ကဲဒါနဲ့တရားနာပြိဿဘေးကမိမတွေမသိအောင်ဆိုပြီးတောင်းကြီးနဲ့မနှဲမကဲတဲ့အဆောင်မိမတွေကလည်းလှမ်းလှမ်းမေးတယ်ဘယ်သူမှလည်းအကူကြီးမခိုင်းဘူးအပေါ်ရောက်။ပေါ်ရောက်တော့တကားပိတ်။ဟဲ့သမီးဒါစား။ပါရလား။ပါပါသေးအေးဒီချင်းမှာ။ပြေးပါပြီမယ်လို့လေ။ကြောက်ကြောက်ကြီး။ဒါမျိုးဆိုတာဒီတိုင်းပဲ။ကြောက်ကြောက်တယ်မေငါသမီးကြောက်မနေနဲ့ဒါမဲ့ဟိုအမေလည်းမောလာတယ်နော်အဝတ်စမ်းလဲလိုက်ဦးမယ်ဆွေးတွေတန်နေလဲတုံလိုက်ဦးမယ်ဆိုပြီးမိမကြီးကတရားနာပြိဿတဖဲအခန်းထွက်သွားရောကလေးမလေးလာတယ်လာပြီးတရားနာပြိဿကြည့်လိုက်တော့ပန်းတွေကဖုံးရဲ့ထင်းတော်ကြီးကဖုံးသွားတာကိုဟိုကလည်းတရားနာပြိဿမျက်နှာလေးပက်လက်လှမ်းလို့မွန်းလွန်းလို့နှာခေါင်းလေးဖော်ပြီးတော့အသက်ရှူကလေးမလေးကသွားလိုက်ပန်းကလေးတွေဖန်ကြည့်လိုက်တော့လေမျက်လုံးပြူးလေးနဲ့ပက်လက်လှန်ကြည့်တာတွေ့မလေးပြူးလို့မျက်လုံးတော်ထဲကိုတွတ်တွတ်တွတ်နဲ့ပြီးနောက်တော့လေတရားနာပြိတာဟဲမျက်လုံးလေးကလည်းပြူးလို့အင်းလှလိုက်ပါပြီပုံနာကြီးနဲ့ပါဆိုင်တော့မလေးတေကန်ကြီးကပရေတွေတွန့်ကုန်ပြီမလေးဒါငါနဲ့ရွယ်တူတခါမှလည်းမြင်မူပါဘူးเออดีโลယောက်ျားတွေလောကကြီးထုတ်တတ်လို့မကုန်ဘူးတဲ့ပုံနာကြီးတယောက်သားငါးယောက်ျားရှိတယ်လို့ထင်တာအမလေးလှလိုက်လေချင်းနဲ့အနာနာသွားကြည့်ဒီမဲဒီမဲဟိုတော့ထွက်တော့လေဟောဗျာခွေထည့်ထားတာဘယ်နဲ့လို့ထွက်မှာတော့ဟိုထွက်တော့လို့ဆိုမှအခွေထည့်ထားတာဒီမဲဘယ်လို့မှမလုံနိုင်ဘူးကဲမလုံနိုင်ရင်လက်ပိလက်လက်ပိလက်ဆိုလက်ကလေးဆွဲလိုက်တော့တောင်းကြီးပါပါလာ
哎呀，都靠呗，滴溜溜溜快骗不着。弟妹，那快说比着，当初那伢比着，土吧。我当都靠呗，就跟你当我们几爷不，我们几爷们心里里，别么出路么也不，么也不那的伢那别在闹家着，格里嘛里个说的那个里，路边来着，把别我讲么，谁呢？当我的伢那别在伊，汤比累我，哎的家嘛，滚龙就都把都踹了，哈哈哈，将将把满给我踹了。我都虽然我们脱贫了，可我脱哪里？弟妹，到底哦，第一波要哪着？就个这卡嘛，连么面部都叫你叫得多，叫么你话呢？乖，阿妹别脱多着，阿妹哦，我三来人呢，我别脱多的，嗯，阿妹我没看你哩，格里嘛哩哥个，我看你表的呀。嘿嘿嘿，不要把他老表，我看那里了，说了嘛，没那么白露烤肉，不那一个就够烤肉，马那味干了还烤的，那片马那味干的，第一么要苦阿姨，阿妹阿江白露第六要看呀，难免到毛家人都看喏。阿苦罗阿摩利带兵兵兵，火力阿波要来，我打来查官，我打来来见官，马那为家里人呢，不然路错人的呢，阿那巴多家马不呀，多被乌拉皮打击。哎，那巴多人呢，阿对钱的路马皮巴不，那基地阿那皮打猪肉钱，阿花酒家的给啥的多来，不然几乎的在我身边多被路当马家。哎，这老表难受我了，宝贝。第六的呀，那边大姐，啊，先别了，亲家、亲家、表家、母家，不哪里那么啊，亲家了，不要紧的，太差的，不要紧的，啊，在修的呀呢，啥子呀，老啥呀呢，哎，亲人，哎，婆家呢，别呀那边的都讲修呢，别谁的，别那弄了，不哪几个都啊，老来他的婆。第六那边的呀，那边大姐，你哪个呀嘛？都对你的苦命什么人啊没个路是人看一下见到没有的地路阿妈对你查个话的表表现路那么也没有不拿去我阿妈的苦背景呢背路背不来毛病地路过阿妈背景拿着枪没把握不拿去的看别人来忙啊比如的你们没个不拿去我嘎钱的路表不拿去我上地开上帝看病没人干的都要记得请看看现在的路标比对面拿欧维西比如你不拿去这么年的汤你那个杂技呢不爱的路是路是路是人那么不拿去啊汤看吗啊汤看到猫我且不猫哪里屁屁里穿哪里不拿去汤多少钱呢哦这时候在讲骗有我干不拿汤人的不拿汤人的都好干的地方哪边的人路呢老路白路嘞嘛路到的呀那边的月路前撇的人那边的这个那要人呀这个那唱不着干就地点路把门不拿去边来着不拿去边来着不拿去嘿八种都没了八种嘛那位家人不拿去就家人呢阿妈哩的老拉拉巴巴努努奶奶带婆个奥姆新门你比如哪个嘎没出言往大来插呀激情来宝贝干嘎呀嘎呀嘎呀说的话那里让你以后让我嘎开呢嘎呀嘎呀别大姐嘎开你们了嘎开呢地带们嘎见母的不拿几个上帝的阿妈哩地呀呀地呀呀不拿几个上帝干了跟你妈哩个地呀那别大那个力气个力贵比多阿嘎来嘛不拿几个你是就这么的记得不拿几个力杂米不拿几个人家就这么的记得这么十八亿谢谢不拿几个你谢谢我们来你们来我们来你们来你们不拿几个面拿过我会死吧的诶死一边死一边该这样那边的啊我也嘛突如意那产动的事谁比到把表面不拿去就地等干呀的变了变的我们来干来比来说来呢不拿去可是比到就能能老超你呢嗯
通呀通呀不一大姐妈她呢七比所言把看一看一下的这呀不拿几个不一大姐通呀通呀俺们来地地呀好呀给三位媳妇闹夜面哎这路路你家们那么贵不这七大哥不一大爷通呀通呀说到这样那不一大通没全家的比有分不来的好一起都打穿了那你敢撇撇你你的不一大爷没嘛拉的路的有好个东东的说到这要路天马哥没嘛拉的路的这样那比他撇撇你你的拉比的不拿几缸打冲来的不拿几不稳的话不理不理不拿几拿的啦拿吧不别拿吧不别别我就来你三七三马不拿几哎哦那个雷山的怒来的唱到了哪的哭不拿你这么唱我们哦唱呀唱呀这路的人那边在这一起都大概问不到大家唱来没理不拿你哪的啦哪把不要哪把不要别的哪边买路一人哦七轮路那一出来咱们用的都把人啊看一下就地下把人那边没意义的这边那边地马不三年的三季不嘿嘿那把不这边那把不这边呢这样那边大家唱来打唱来比哦嗯一起都打比有这边蹲比的这样那边大家好面他我的朋友不拿去那多吃嘛也就西林北面喏，内北面喏，哪把布呀？他老多，哪把布？我哪把布？那是他布哪几地面布几呢？布布么布布么哪布说么哪布呀？都想比西林便宜的，可不也大爷？西林话的呢，内内不也比着？地给啥嘞？阿妈的伢丢了，奥面比瓦里哟，好的呀，那别的一提都大个，别闹没的，别大爷。别弄没请假的那么哎不拿你们洗头毛表没毛表没呀洗头那鬼妈那位咖喱耶哎毛表弄没毛耶毛耶哈哈我别在地瓜里站路表了呀你能我们家没皮动吗该乖表要不路南边没有家务的单不毛爷爷的表要不路南边没有家务的单不毛爷爷的毛边那么粗烟那么也带着宽大的路皮巴里面的没边边那边地不嘛你把着拉的不拿起来没地巴不的哦谁几不谁那点被皮巴不的那么爷爷嗯今天呀没来都看皮面毛来都看皮面那么爷爷比来也没来都看皮面毛来都看没别的就会但你对着欧妈妈妈也得拉你你的娘你喜欢的对着你说的看家人呢或者家人啊阿妹阿姑你压的给什么不在要么喜欢我该那么你也能毛爷本人的妈你也能不可能的苏鲁西那么我的妈的可吧哦地路来路那么皮肤里地路来人不拿几个了不用把卡扎的不落黑啊谁变的呢那么不用把卡扎的不落黑啊谁变的那么也但你家族里这个啥这样抱抱的那要得了我的从没给啥母给给给你也能闹也啊没过的马来毛你变不了啊哭啊没靠的路到那么哭也靠不了撇的路来开门那么也别没压制着别没压制着路飘面飘着高林你咱们穿服毛爷别了毛爷何里满那位干的都看撇一笔那毛爷那么为了你那么撇了压面不把握第一路那边的样那边的鸡奥来要路都搬在来要有该阿妹阿妹都年呢我有闹就不飘吧高马比大爷苏比的都阿没变阿哥不愿唱得到五点米标哎哎提到的哎呀本来容易
ောင်မြင်ခဲ့ရဲ့လားကွယ်မလာပါအောင်မြင်ကြောင်းပါဗျာမင်းဘယ်လိုတင်ညာပေးခဲ့တယ်လဲဟိဖယားကျွန်တော်မျိုးကြီးသူ့ပန်းဆက်တဲ့မိမကြီးကိုဟောတယ်လို့ဟောတယ်လို့ပရိယေမာယာတွေနဲ့မိမမာယာပေါ်မှာယောက်ျားမာယာနဲ့အနိုင်သုံးပြီးတော့ဖယားကျွန်တော်မျိုးကြီးလေတိုက်ပေါ်မရောက်ရောက်အောင်တက်တက်ပြီးတော့ခါပုံနာကြီးရဲ့ခေါင်းကိုပရိယေနဲ့ဒီလိုဒီလိုထောင်းခဲ့တာအခုဘုရူတွေရှိပါသေးဖယားအဲ့ဒါလို့တတော်ဦးလဲတင်ပြီးရောဘယင်ကြီးပြန်ဆုံမယ်ပရိသတ်တစ္ဆာကျူရံကစားတဲ့ချိန်ရောက်လာပြီပုံနာကြီးလာပြုတ်လာပြုတ်မလာပါဘုရားမလာပါဘုရားနဲ့တရားနာပြိဿကြီးကျွေရံကစားကြဒီလိုကျွေရံနဲ့ကစားကြတဲ့အချိန်ခါမှာပြန်ဆိုလိုက်ပြီသဗ္ဗနရိဝေငါနရိသဗ္ဗေဝနာကထာမယသဗ္ဗေထီယောဟောကရိပပေါင်းလဘမဏိနိဝတကေလို့ဆိုလိုက်ဆိုလိုက်တော့မင်းဆရာကြီးကပေါ့လေရှင်မြင်ကြီးတဲ့ဒီသစ္စာမဆိုပါနဲ့တဲ့ဟဲ့ဘာပြုလို့တော့ပုံနာကြီးဒီသစ္စာဆိုလို့ရှုံးခဲ့တဲ့ရွှေနန်းတော်ပစ္စည်းတွေကုန်ပြီမဟုတ်လား။ဩပုံနာကြီးငါဆိုတဲ့သစ္စာတချင်းကိုဆိုပြီးပြီသင်ကြွေအံကစားလို့သာကြံစီတော့ပုံနာကြီးကအရင်နှုံးကလို့မှတ်လို့ထဘိတဝါမမမနဝီကံထဘိတဝါမမမနဝီကံကစားလိုက်ရှုံးထဘိတဝါမမမနဝီကံထဘိတဝါမမမနဝီကံကစားလိုက်ရှုံးဟဲပေတုံးကမှဒီသစ္စာဆိုတော့မရှုံးဘူးအခုပါကြောင့်ရှုံးပါလေပုံနာတဲ့ဒီသစ္စာမဆိုနဲ့တော့တဲ့သစ္စာမထက်မြက်တော့ဘူးတင့်အင်းကတင့်မယငယ်ဖြစ်တဲ့သတ္ထသမီးပြိုသည်သီလပြည့်ပြီကိုတော်ကြီးအယမ်းမဆွဆွဲပါနဲ့ယောက်ျားဆိုရင်ကျွန်ုပ်တယောက်ကမြင်ဘူးတဲ့အေးလေအရင်တုန်းကတင့်ဆိုတာဟုတ်ပါတယ်တဲ့အခုတင့်မယငယ်သီလပြည့်ပြီဘယ်နဲ့သီလပြည့်ရမလဲပြည့်ပြီနော်ပုံနာကြီးဘယင်ကိုတော်မြတ်ကြီးပန်းထက်ကြောင့်သိအော်ပုံနာငါသိတဲ့အကြောင်းသင်ပြောရမယုံဘူးလားမယုံပါဘူးဖျာရွှေနန်းတော်ကြီးနေတဲ့ကိစ္စကျွန်တော်မျိုးကြီးအိမ်ဘယင်တစ်ခေါက်မှရောက်ခူးတာမှမဟုတ်ခဲနဲ့အေးမယုံလို့ရှိငါပြောမယ်ပုံနာနားထောင်စားသင်ရဲ့မယံငယ်ဖြစ်တဲ့ပုံနေမလေးကတင်မယ်ပုံနာကြီးသင်ကိုလေဟိုကကျင်တဲ့လူမပြောဘူးလားပုံနာကြီးခေါင်းကြီးသွားဟာဘုရင်ကြီးရွှေနန်းတော်နေတဲ့ကိစ္စဒါဒီဘဲနဲ့ကြောင့်သိပါလေကြည်စမ်းအထင်းတော်ကြီးပြောပြီးထင်းနေသူ့စိတ်ထဲမလာပါဗျာကကျင်တယ်လို့ပြောပါဗျာအေးလေကကျင်တယ်လို့ပြောတော့သင်ပုံနေမှလေကသလားမလာပါကရောက်ပါဗျာသင်စောင့်တိခိုင်းနေမဟုတ်လားဟာဘုရင်ကြီးကုန်ပြီနေပါဖြင့်ငါမင်းနေတာပြောစားမှန်လားပါဗျာအတိခိုင်းရောက်ပါဗျာသင်တီးလို့ကတော့သင်ကမကြည့်ဘူးလားမှန်လားပါဗျာကတာတခါမှမမြင်ဘူးလို့ကြည်ကျင်လုံးလို့ကခိုင်းပြီးတော့စောင့်တိပြီးကြည့်မိကြောင်းပါဗျာအဲ့ဒါတဲ့ဟိုကလေးမလေးကပုံနာကြီးမျက်လုံးကြီးကျွတ်ကြမတက်ကြည့်လို့ကျမရှင်းတယ်တဲ့မျက်နာအဝစီးပါဆိုပြီးသင်မျက်နာဝင်မစီးဘူးလားအာဒါရီအကုန်သိနေပါဖြင့်လားအေးငါဤမယားအငဲကဒီလာသတော်ဥတင်ရအောင်ကလေအဆုံးရှုံးနေထားတဲ့ကိစ္စဒီကိစ္စကြီးဘယင်ပဲလို့ကြောင့်သိပါလိမ့်မတော့ဟဲ့ပုံနာကြီးမေးလာသတော်ဥတင်လားမှန်လားပါဗျာအဝစီကြောင့်ပါဗျာအဝစီပြီးတော့သင်ကိုနည်းနည်းလေးထောင်းပြီးတော့ပုတ်ခတ်ပြီးတော့ကစားခြင်းနဲ့လို့မပြောဘူးလားအကုန်ပြီနေပါလားဒီကိစ္စရိုးရိုးမှဟုတ်ကဲ့လားမှန်လားပါဗျာထောင်းနေတယ်လို့ပြောပါဗျာဟဲ့တင့်ထောင်းတဲ့အခါဘသူထောင်းတာတော့မှန်လားပါဗျာဘုရားကျွန်တော်မျိုးကြီးနဲ့သူနဲ့နှစ်ယောက်တည်းရှိလို့သူထောင်းတာပါဗျာဟဲ့ဟုတ်ကဲ့လားပုံမှန်လားပါသူထောင်းတာပါဗျာမဟုတ်ဘူးနော်ကိုင်းပုံနာကြီးသူထောင်းတာဆိုရင်တိုက်ပေါ်တင်ပြီးတော့ပင်ဆောက်ရှောက်ခဲ့တဲ့မိမကကြမ်းကြမ်းထန်ထန်ကြီးထောင်းတာလားမလာပါဗျာသူကလက်ကလေးတွေပြတ်လို့လက်ကလေးတွေကိုင်းကြည့်လိုက်တော့လေအမတန်နုထောင်းတဲ့အခါကြတော့လေကြံတန်းပြီးအမတန်နာကြောင်းပါဗျာအေးနာရောဘောပုံနာရဲ့အဲ့ဒါတင်မယားငယ်ထောင်းတယ်မထင်နဲ့တင်မယားအငယ်ရဲ့တယောက်
อังเงลิงอ่ะท้องหนาปุ๋นหน้าเอ๋มาลาบากูรอจีพะยามาตะยะทะเพิ่นมาซั่วซั่วไล่บาแลอ๋อติสสาสู่จุยอังกะซ่าได้กิสสาติสสาตะติปะบาแลกันเนี่ยงาบอกดาติไม่ยอมเว้ยผิดนี่ดล่ะมาลาบาพะยาไม่ยอมตัวยอมตัวผิดนี่บาพะยามาลาบาพะยาจนเราမျိုးကြီးခံထားရတဲ့ကိစ္စနဲ့ခုလက်ဒီဘူးမပြောက်သေးတော့မယုံတို့ကယုံတို့ကဖြစ်နေပါဘုရား ဒီတိုင်းကဆိုရင်ဘုရားကျွန်တော်မျိုးကြီးပြန်ပြီးတော့သူ့ကိုစစ်ဆေးမင်းမြန်ပြီးတော့ဒီရှင်မင်းပြောတဲ့အတိုင်းဖြစ်ပါကတိုက်ပေါ်ကနှင်ချတော့မယ်ဖရာဆိုပြီးတော့စိတ်ဆုံးမှန်ဆုံးနဲ့ပြန်သွားလိုက်ဟဲ့ပုံနေမလေးဟာပူနာကြီးပြန်လာပြီအမေတရားနာပြေးတာကလေးမလေးကတအားပြေးဖက်ခဲမလားမကနဲ့မိမယုတ်ဟင်မိမယုတ် ปู่นาจีดอใส่ซูปี้ดาจีปู่นาจีใส่ซูบ่ล่ะใช่ครับไม่มายุ่งนี่ไม่มาก้าวหมอกฮู้ปู่นาจีเป็นเนี่ยจ่องดีโลเปียวไล่ตาตงเฮ้เป็นเนี่ยจ่องดีโลเปียวอ่ะตินพ้องเปียนปู่นาจีบ่พ้องเปียนมาบุปู่ดูก็นี่ไต่ลุไล่เปียนตงบุดูก็ไต่อ่ะงาก้าวก็บุจีนี่ท้องล่ะหมอกฮู้อ้อจ่องเนี่ยปู่นาจีเนี่ย2รอบแท้สิได้หมูล่ะ ไม่เอาแท้สิเว้ยงั้นเนี่ยน่ะอวยสิเด้งาไม่ย้ายมิโลตินตะยอกหลอกถาบิงาท้องไคหอบ่ผู้ปุญนาจิเยมะหอกูไม่ลงเนี่ยตินงาไอ้มะนี่เนี่ยถั่วต่อซิ้นซิ้นโซบิไข่ไล่ดอกปุญนาจิดีโลไม่ลงบ่แลปุญนาจิก็ล้วไปดอกยอกจ้าตะยอกมาแลไม่เห็นผู้บ่ผู้ปุญนาจิโลยอกจ้าดิโลกะสิเสดล่ะอเมไม่ทีหันส่องเปียวตะบ่ยามายาดิดอกโหเบ้ก็แห่เปลี่ยนดิเบ้ก็แห่เปลี่ยนเนี่ยเปลี่ยนหล่าไล่จ้ะปุญนาจิ จุ๊กเลยไม่ตีบ่ผู้หยอกจ้าสิมั่นแลบะรู้มาไม่เปล่าโลปุญนาจีตะหยอกตายหยอกจ้าสิได้โลทินน่ะเฮ้นินดีโลเปล่าโลงาเยวะมาปุญนาจีไกไม่ยุ่งเย็นเลยดีโลลุกจ้าบ่ซุปุญนาจีคุณเนี่ยเหมี่ยวเดนนี่จม้ามีบ่งขုံมวยซิ้นพี่รอติสสาไดฐานปุ๋มเปุญนาจีก็ล้วไปรอหยอกจ้าตะหยอกเยอะตาเนี่ยถี่พี่รอ เล่นเนี่ยไก่ตวยจีนเล่นเล่นชิงไก่ตวยจีนอหมู่ตองไม่ปิ่วบูบาบูโซพี่တော့มีบုံเนี่ยขုံชะมั้ยดีติสสะสกามันกำมากะมะล้อมมาเสดรีหยอกจ้าตะหยอกเยเล่นเนี่ยตันพัดตาอตุ่ยอธิชี้ท้าเนี่ยสุบากะจม้ามีหลองล้วยเตยบาเสดรีโลติสสะปิ่วมั้ยเอ้ดีโลโซยังก้าวบิดีติสสะปิ่วเนี่ยงายุ่งเนี่ยงายุ่งเนี่ยโซพี่တော့เตยานาปิตาคุณเนี่ยเปิ่มมาติสสะปิ่วมาเนาะ ပြေသာကြီးဘယ်နှစ်ရတုံးမြို့ဆွေရပါဗျာခုနှစ်ရပြေမှာတစ္ဆာပြုတ်မယ်လို့ဆိုတော့ခုနှစ်ရအတွင်းမှာအမေအမေကြာမအောင်မေရအမေသားသွားပြောကြည့်ပါအမေသားသွားပြီးတော့ပြောကြည့်ပါအမေရဟိုငါသားခုနှစ်ရပြေရင်နန်းရင်ပြင်မှာမင်းပရိသတ်လူပရိသတ်အပေါင်းနဲ့မီးဘုံခုနဲ့တစ္ဆာဝဲကြီးပြုတ်မတဲ့တစ္ဆာပြုတ်ဒါကလည်းယောက်ျားတယောက်ရလက်နဲ့အတွေ့အထိမရှိဘူးပါ ဒီသစ္စာပြုပြီးမိဘုံနဲ့ခုံမတဲ့အဲ့ဒါလို့အမေသားကိုပြောမိဘုံခုံကနေကြတော့အမေသားကနေပြီးတော့တနာတဲ့အနေမျိုးနဲ့အမလီအဟုတ်မိတွေမခုံနဲ့သေလိမ့်မယ်ဆိုပြီးလက်ထဆွဲပါစေမယ့်လက်ထဆွဲတဲ့အခါကျတော့မှပုံနာကြီးကျုပ်ကယောက်ျားတယောက်လက်နဲ့အတွေ့အထိမခံရဘူးလို့သစ္စာဆိုမှာဟောဒီယောက်ျားကကျုပ်ကိုတနာလို့လက်လာဆွဲတော့လက်ချင်းကင်တွယ်မိပြီးကျုပ်သစ္စာပြက်ပြီးလို့မခုံမဲနိုင်မဲ့မေရ
ကပြိုင်ဖို့ကြည်တရားနာပြိတာအဲ့ဒါလိုခိုင်းလိုက်တော့အေးတမီးမပူနဲ့အမေသားအမေပြောပြောမယ်ဆိုပြီးသွားပြောထားရောပေါ့ဗျာကိုင်းတရားနာပြိတာကြားနေရော9ရက်ဆိုအကြာကြီးဆောင်ရမှာနော်ရောက်လိုက်ကြဆို9ရက်မြောက်ပြီပေါ့9ရက်တော့မိဘုံခုံမွဲကြီးမိတွေကလည်းတရားနာပြိတာတရားလောင်းမြင်နေဝုံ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 နဲ့မိတွေတောက်နေတဲ့ချိန်ခါမှာကလေးမလေးကဘယင်နဲ့တကွမင်းပရိသတ်တွေကြည့်နေကြတဲ့အချိန်မှာပုံနာကြီးကလွဲလို့ကြုံမဖောက်ပြန်ပါဘူးပုံနာကြီးကလွဲလို့ယောက်ျားတစ်ယောက်နဲ့လက်နဲ့တောင်မှတန်ဖတ်တာအတွေ့အထိမရှိဘူးပါဘူးကြီးသစ္စာမှန်ကန်မာကမီးမလောင်ပါစေသတည်းမမှန်ကန်မာကမီးလောင်၍ကျမသေးပါစေသာမိဘုံနဲ့ခုံမလို့ကလေးမလေးကထပြေးအလားအထိန်တော်ကြီးရဲ့သားကဟဲ့ကလေးမမ
ခုံနဲ့မခုံနဲ့ကလေးကစားရမဟုတ်ဘူးဟမလေးဒီမိဘုံနဲ့ခုံချပဲတစ္ဆာဆိုဆိုဘသူဖြစ်ဖြစ်တေမှာပေါ့မှန်တာဆိုလို့မသေးဘူးသားဆိုရင်ငါဆိုခြင်းနဲ့ဟမလေးမင်းပြိတ္တာပေါင်းလို့ကျုပ်အမေကမွေးတာပါခင်ဗျကျုပ်ဆိုတဲ့တစ္ဆာမှန်ကန်ပါကမိမလောက်ပါစေသာခုံမိမယ်လို့တေမှာနော်ကံပြိတ္တာကျုပ်ကျုပ်မိကမွေးတာပါဆိုတဲ့စကားမှန်သလားမှန်သလားဗျာ မမေမဲတဲ့အဲ့ဒီလိုတစ္ဆာဆိုပြီးငါခုံမဲတဲ့လောင်မသေးပါပဲမခုံနဲ့တဲ့ဟိုကဒီလိုပြောမခုံနဲ့ကလေးမအဘလေးလေးခုံရသေးတော့မှာပဲမအားတအားလှမ်းဆွဲတကူဗျတအားလှမ်းဆွဲလိုက်တော့ကလေးမလေးကဟောပုံနာကြီးကြီးပါကျုပ်ကလည်းယောက်ျားတယောက်လက်နဲ့ အတွေ့အထိပုံနာကြီးကလွှဲရင်မရှိဘူးလို့ဆိုပြီးတော့တစ္ဆာဆိုမှာဟောဒီယောက်ျားကကျုပ်ကိုတနာလို့လက်ကိုလာဆွဲပြီးကျုပ်လက်နဲ့သူ့လက်နဲ့ထီသွားပြီးတစ္ဆာပြက်ပြီးပုံနာကြီးကျုပ်မခုံတော့ဘူးလို့ပြောလိုက်တော့ပုံနာလေတရှူးရှူးဖြစ်လာဤတခါတော့မစင်စားတော့ဘူးပုံနာလည်းတဖြည်းဖြည်းနဲ့လူလည်းဖြစ်လာတာပေါ့လေမိမလည်းနဲ့ပေါင်းတော့လည်းတဖြည်းဖြည်းလဲလာတာပေါ့လဲလာပြီးပုံနာ ကြည့်စမ်းကြည့်စမ်းလက်လာဆွဲတဲ့ကောင်ငါကောင်ဘူးဖြစ်အောင်ထောင်းတာသင်ဖြစ်ရမယ်ဆင်ကောင်ကြီးတွေ့မှာတော့ချီရရှာစရာမလိုတော့ဘူးအကုန်ပေါ်အကုန်ဟဲ့ကောင်မင်းတီးပြီတော့တီးပြီတော့ငါကောင်ထောင်းတာမင်းမဟုတ်လားပုံနာကြီးဘသူကပြောငါသိတယ်ကွာဒီဘူးမင်းမဟုတ်လားဒီဘူးမင်းထောင်းတာမဟုတ်လား ကဲပုံနာကြီးခင်ဗျကျုပ်ပါလို့ချင်းကျုပ်ပါလို့ချင်းထောင်းနေကျုပ်ပုံနာကြီးထောင်းနေကျုပ်ပါလို့ချင်းတော့နောက်ဆုတ်သွားနောက်ဆုတ်သွားတော့အဲ့ဒီဒုက္တာမင်းမပြက်ကိုဘာမှမပြောရဲပဲနဲ့မင်းမယုတ်နင်းသမ်းမယ်နင်းသမ်းမယ်ဆိုဟိုကြောက်တော့ဒီသွားပြန်ကလားမနိုင်တော့ပါတဲ့ဟဲ့အေးကလားမနိုင်ရခိုင်မဲဟိုမင်းကလေးရှိသွားပြန်နင်းသမ်းမယ်ပုံနာကြီးတရားနာပြိတ္တာအယူပမာဖြစ်ပြီးဟိုပြေးလို
हो जाओ जा ले दें बामा मतलब ने ती खले माल मन हिस्से ने लाजान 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 शेठाई बोनालो अठाई खाएं बीरोगा मा दें दी मई मामिया वो सांसालो यारे ठें बीरो दें दी यकू के दो मम्मूए पुआ के वुन ने करेगा सांसाला दो ले मई मा सांसालो मयारे अच्छाऊ आसुगे रे तिसा पुना ते मई मा यकूलो तीला बिया के सा फैसी रे हाँ हो ऐठी डोडा खोरे मई मा बिया अपिले मशी भू ते ये मया अंगे फिटे पुने माले अपिले मशी भू ते मया फैसी रा ते मया तीला बिया बदू जाऊँ मा मोहू टाइम पे ओ छोडे आ भयेगा खाईलो त्यो बिया आ रही हो पुना जी आ खाईलो ते मया फैसी रा है आ खाईना गाले तेंगा मई मारे सांसालो याले में ठेलो ठीके सा अवा वा आ कुराई में गुए पे पीरो खाईना ठाजाओ बदु माले अप्पी मटेने तें सांसालो यारे सूरे कैसा बुंखों न सें अमी टेनोले सांसालो मयारे अचाओ कौं कौं जी ती अव आते ती प्याया हो ऐठी डोडा मई गाले नाउ में पियसी ने पहलो बे तू ने लसा शिवे मेलो तू टाई पो मटे ने मदुआ ने मला ने है पौने माले तें गाले नाउ ठा ठा पीरो मसे साने पुना जी ठाजाओ ते मयांगे उले मन्ने लेने जीगे तो सांसालो मयारे चाऊं तीसे झेलूं लो दांगा भयं चांसी दीलो फया अलाउं डॉली ऐलो पुना जी ते यां प्यार भी कले माले एं खांडवा जी बारे भया ये ताजी कले माले एं भयं खांडवा बला शिंशिंगा रोटियां ना भी ता ये दुखा याँ मगों फया लोंगा प्यां भी प्यां ब ऐरी जट्टो वो भयाकुर रोम्यागा चिता मेमा जाऊँगा मेलू मटवाले ने मेमा स्वेलं पीरो लुटवाये मेंटो का पी में मेमा म्याहा सांसालो यागे रहे ठाजाओ चिता लू मटवाले होरोंगा आ भया अल्लाउनो जीदी ठीके तो मेमा सांसाल में यावु तिसा सोगे रहे लो आंधा भूटा जाकु म्यासा भया होरी
ဒီသစ္စာပြုတ်ပြီးတော့အဆုံးမှာဟောတရားနာပြိတ္တာလူထွမ်းမယ်ဆိုတဲ့ကိုတော်လေးသစ္စာပရိယောသာနေတောတာပတိဖလေပတိဋ္ဌာဟိဒိဋ္ဌိနဲ့ဝစီကိစ္စကွာပြီးတောတာပန်တီပါတယ်ဗျာပြေသာကြီးလူထွမ်းမယ်ကိုတော်လေးဘာဖြစ်သွားတော့အော်ဒီကနေ့တော့အပြေလွှားရလို့လည်းမအောင်မင်းနဲ့တရားနာပြိတ္တာဒီကနေ့ရည်စရာမောစရာနဲ့မိမမြဆောက်ရှောက်လို့မရတဲ့ဇန်လန်းကိုတတ်တည်ပြပြီး มันแน่เพียงอาจะเย็นเนาะเพียงงูบี้มายีจะบาซุโซรงูจีนยีจีนญะเดหลูฤซ้อๆเนียยะอ่องล่ะจ้าเนบ่าวเนบ่าวเอลุลุดะจุ๊กเต็มจ้ะอยู่มะเนี่ยใหญ่น่ะดิเนี่ยบะลุผิดตาอ๋อมิตรตาปุ๊บพี่ตีนหยุ่งฉิดาขณะนี้ขณะนี้ใกล้ซ้อๆอยู่อ๋อหลูฮ้อเดเตียวเวเลหมูแน่ๆเลดอตีคามาขณะนี้ซ้อๆมาตะกะบาลุมามะตะตา ချမ်းသာကိုစိတ်မြဲပါစေ။အာလုံးဝရနေ့ကကြွရောက်လာကြတဲ့တရားနာပြိဿကြီးချမ်းသာကြပါစေ။အာလုံးဝရနေ့ကကြွရောက်လာကြတဲ့တရားနာပြိဿကြီးချမ်းသာကြပါစေ။ကဲအိမ်ပြန်ပို့ကြပါစို့အတ္တကေဟေပြောသမျှဟောသမျှတွေကသဘောမကျပဲအပြစ်တွေ့ခဲ့လျင် ချင်းရင်ဘုံမုံစိတ်တွေပြပြသည်သည်သောမိမိတို့အင်္ဂယာဌာနသို့နိဝတ္တံတို့သိခွင့်ရသာပြန်ကြပြီတော့နိဝတ္တံတို့မေတ္တာရေပခါဖြောင်းလိုက်မယ်ပြစ်ပရာတွေဝေးရကမြန်စီရောခြေတရာဆွေကလျံပြီးကိုစိတ်နှပြချမ်းသာစွာဖြင့်မှန်စွာမနေပြန်ပါလေတော့ပြောင်းကြစေကုန်သတည်း